အားလုံးပဲမင်္ဂလာပါဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ website နဲ့ပတ်သက်ပြီးတော့ domain တွေ hosting တွေဆိုတာဘာကိုပြောတာလဲဆိုတာကိုမျှဝေပေးသွားမှာဖြစ်ပါတယ်။ Okay ကျွန်တော်ကတော့ digital နဲ့မှာရန်ချင်းအောင်ဖြစ်ပါတယ်။ website တစ်ခုတည်ဆောက်ဖို့အတွက်ကျွန်တော်အနေနဲ့အချက်နှစ်ချက်လိုပါတယ်။အဲ့ဒါကတော့ domain နဲ့ hosting ဖြစ်ပါတယ်။ Okay ဒါဆိုလို့ရှိရင် domain ဆိုတာဘာလဲ။ domain ဆိုတာ web address တစ်ခုဖြစ်ပါတယ်။ဘယ်လို address လဲဆိုလို့ရှိရင် internet ပေါ်မှာမိမိတို့လုပ်ငန်းနဲ့ပတ်သက်ပြီးမိမိတို့ပေးထားသောနာမည်နဲ့သက်ဆိုင်သော address တစ်ခုဖြစ်ပါတယ်။ရှင်းပြောရရင်တော့ internet ပေါ်မှာမိမိတို့လုပ်ငန်းရဲ့လိပ်စာဖြစ်ပါတယ်။ဒီလို address ရွေးတဲ့နေရာမှာလည်း .com တို့ .org .info .net စသဖြင့် domain တွေအများကြီးဝယ်ယူရရှိနိုင်နေမှာပဲဖြစ်ပါတယ်။သေချာတာတစ်ခုကတော့ internet ပေါ်မှာသင် address ဒီတစ်ခုပဲရှိပါတယ်။ဥပမာကျွန်တော်ဒီ digitalnet.com ဆိုလို့ရှိရင်နောက်ထပ် digitalnet.com ဆိုပြီးတော့ဝယ်ယူလို့ရနိုင်မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင် internet ပေါ်မှာကျွန်တော်တို့ရဲ့ web address ဒီတစ်ခုပဲရှိတာကြောင့်မလို့ဖြစ်ပါတယ်။ဒါကြောင့်မလို့မိမိက digital net ကိုပဲသုံးချင်တယ်ဆိုရင်တော့ digitalnet.com ဆိုတာဝယ်လို့မရလို့ရှိရင် digitalnet.info .org စသဖြင့်ပြောင်းလဲပြီးဝယ်ပေးရတာဖြစ်ပါတယ်။ဒါဆိုရင် domain လေးကိုပြန်ပြီးတော့ညီကုန်းချော့မယ်ဆိုလို့ရှိရင် domain ဆိုတာ internet ပေါ်မှာမိမိတို့လုပ်ငန်းလိပ်စာ address တစ်ခုဖြစ်တယ်ဆိုတာကိုလွယ်လွယ်ကူကူမှတ်သားထားလို့ရပါတယ်။ Okay နောက်တစ်ချက်က hosting ဖြစ်ပါတယ်။ hosting ဆိုတာဘာကိုပြောရလဲဆိုလို့ရှိရင်မိမိတို့က domain ဆိုတော့ web address လေးတစ်ခုတော့ internet ပေါ်မှာရှိပြီ။ဒါပေမဲ့မိမိတို့ရဲ့လိပ်စာရှိနေုံနဲ့မဖြစ်သေးပါဘူးမိမိတို့ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့ data တွေ document တွေပုံတွေဗီဒီယိုတွေ content တွေစသဖြင့်မိမိတို့သိမ်းဆည်းခြင်းသော data များကို internet ပေါ်မှာ storage တစ်ခုရှိဖို့လိုအပ်ပါတယ်အလွယ်ဆုံးဥပမာပြရမယ်ဆိုလို့ရှိရင် internet ပေါ်မှာကျွန်တော်တို့က domain ဆိုတော့ address တစ်ခုရှိပါပြီဒါပေမဲ့အိမ်မရှိသေးပါဘူးအိမ်ဆိုတာ hosting ဒါကြောင့်မလို့ internet ပေါ်မှာ domain ဟုခေါ်သော address တစ်ခုရှိုံနဲ့မလုံလောက်ဖဲနဲ့အိမ်ဟုခေါ်ဆိုနိုင်တဲ့ hosting တစ်ခုရှိရင်လည်းလိုအပ်ပါတယ်ဒါမှသာမိမိတို့ပုံတွေစာတွေဗီဒီယိုတွေကို content တွေကို hosting နဲ့တူသောမိမိတို့အိမ်မှာသွားပြီးတော့ storage ထားလို့ရမှာပဲဖြစ်ပါတယ်ဒီတစ်ခုပေါင်းစပ်မှာဒါ internet ပေါ်မှာကိုယ်ပိုင် guarantee ရှိတဲ့ website တစ်ခုရရှိမှာဖြစ်ပါတယ်ဒါက domain နဲ့ hosting ကိုအလွယ်ဆုံးနားလည်အောင်ရှင်းပြထားတာဖြစ်ပါတယ် technical အရာတွေပြောနေမယ်ဆိုရင်ချုပ်ထွေးပြီးတော့နားလည်ရခက်မှာဆိုလို့ဒီလိုပုံစံမျိုးလေးနဲ့ပဲရှင်းပြပေးတာကိုတော့နားလည်ပေးလိမ့်မယ်လို့ယုံကြည်ပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့တွေ internet ပေါ်မှာ website တစ်ခုရှိဖို့အတွက်ကို domain ဟုခေါ်သော address လိပ်စာတစ်ခုရှိရန်လိုအပ်ပြီးတော့ကျွန်တော်တို့ရဲ့ document တွေပုံတွေဗီဒီယိုတွေ content တွေကို save လုပ်ထားရတဲ့အတွက်အိမ်နဲ့တူသော hosting ရှိမှသာသိရှိသွားကြပြီလို့ယုံကြည်ပါတယ်အဲဒီတော့ domain တွေ hosting တွေကအရန်ကိုအရေးကြီးသလားလို့မေးလို့ရှိရင်လည်းအရန်တော့သိမကြည့်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင် domain တစ်ခုကိုကျွန်တော်တို့ကဒေါ်လာ20ပတ်ဝန်းကျင်လောက်နဲ့ဝယ်လို့ရရှိနိုင်တာဖြစ်ပြီးတော့ hosting တစ်ခုကိုတော့ SSD 10GB 40 100GB စသဖြင့်မိမိတို့လိုအပ်သောပမာဏလိုက်ဝယ်ယူလို့ရရှိနိုင်မှာပဲဖြစ်ပါတယ်ကျွန်တော်လုပ်ငန်းများ SME လုပ်ငန်းများအနေနဲ့ 10GB SSD လောက်ကိုဝယ်ပြီးတော့လွယ်ကူစွာအသုံးပြုနိုင်ပါတယ်ဒါဆိုရင်သူ့ရဲ့ကုန်ကျစရိတ်က domain ရော hosting ရောနှစ်ခုပေါင်းမှာဒေါ်လာ200ဝန်းကျင်သာရှိတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒေါ်လာ200ဝန်းကျင်သည်တစ်နှစ်ပတ်လုံးအတွက်ပေးဆောင်ရတာဖြစ်ပြီးတော့ယခုဒေါ်လာဈေး3000လောက်နဲ့အကြမ်းမြင့်မြောက်မယ်ဆိုလို့ရှိရင်6သိန်းလောက်ပဲကုန်ကျစရိတ်မှာဖြစ်ပါတယ်6သိန်းကိုကျွန်တော်တို့က12လနဲ့ပြန်ပြီးတော့စားမယ်ဆိုရင်တစ်လကိုဘယ်လောက်မှမကျပါဘူးအဲ့တော့ SME လုပ်ငန်းရှင်များအတွက်လည်းအရန်ကိုကြိုက်ပါတယ်တော်ရုံ6သိန်းဆိုတာတစ်နေ့လုံးစာပေးရတာဖြစ်တဲ့အတွက်ကြောင့်မိမိတို့အနေနဲ့စမ်းကြည့်ပြီးတော့မိမိတို့ရဲ့ service တွေ product တွေကိုလည်း website တစ်ခုနဲ့ run မယ်ဆိုရင်ကုန်ကျမှုအရင်မများဘဲနဲ့လုပ်ဆောင်နိုင်မှာကိုတွေ့မြင်နိုင်စေမှာပဲဖြစ်ပါတယ် Okay ဒီ video လေးကိုအားလုံးကြည့်နေမယ်လို့မျှော်လင့်ပါတယ်နောက်ပိုင်းသင်ခန်းစာလေးတွေမှာတော့ website တစ်ခုကိုအလွယ်ကူဆုံးဘယ်လိုတည်ဆောက်မလဲဆိုတာကိုတစ်ဆင့်ချင်းမျှဝေပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ